အိမ်တော်ရေးပြင်ပညီဆုံးမှုလို့ကျွန်တော်ကနာမည်လှလှလေးပေးထားတဲ့အိမ်တော်ရေးဖောက်ပြန်မှုပေါ့ဗျာအဲ့ဒါကအကျိုးရှိပါတယ်လို့ပြောလိုက်တဲ့အခါလူတော်တော်များများကဒီလူကြီးကဘာကြီးလဲပေါ့ဒါပေမဲ့ဟိုကလေအစိုးနဲ့ကောင်းတွဲနေတတ်တာကိုမြင်နိုင်ဖို့လေ့ကျင့်ခဲ့တယ်ဆိုတာမျိုးလို့ပေါ့အရာတိုင်းမှာအစိုးအကောင်းရှိပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ဒီမှာလဲအကောင်းဘက်ကကြည့်မယ်ဆိုရင်ယူတတ်ရင်မြတ်တာလေးတွေလည်းရှိပါသေးတယ်နောက်တစ်ခုကပေါ့ဗျာအခုကျွန်တော်ဒီအကြောင်းအရာတွေပြောနေတယ်ကျွန်တော်ကိုယ်တိုင်လည်းအသက်60ကျော်လာပြီဒါပေမဲ့ကျွန်တော်မှဒီစိတ်တွေကုန်ခန်းသွားပြီလို့ထင်နေပဲဖရာတရားပဲလိုက်မယ်လို့ထင်နေရင်မှားနေမှာပေါ့ဗျာလူတိုင်းဟာပုထုဇဉ်လူဖြစ်နေရှိနေတဲ့များကာလပတ်လုံးအာသဝဆိုတာကုန်ခန်းလေးမရှိတတ်ကြပါဘူးဒီအတွက်ကြောင့်လူတိုင်းရဲ့ဘဝမှာဒါတွေကထင်းခွေမကြုံရေခတ်ကြုံတတ်ကြတဲ့ဖြစ်ရမျိုးမလို့လူပေါင်းရဲ့စီကန်းနေအရာဘယ်လိုပဲသတ်မှတ်မလုတ်တဲ့မလုတ်ထိုက်လို့သာလူသိရှင်ကြားမလုတ်ကြတာရှိလိမ့်မယ်နည်းနည်းတော့စိတ်ကလေးနဲ့ဖောက်ပြန်တဲ့လူတော့အ ਨੇ ဆုံးတော့ရှိနေအောင်ပါပဲဒီအတွက်ကြောင့်ဒါကိုကျွန်တော်ဖောက်ပြန်မှုလို့မသုံးမဲနဲ့ညီစွန်းမှုလို့ပဲသုံးပါတယ်အတူပြောရင်တော့ပြင်ပညီစွန်းမှုပေါ့အိမ်တော်ရေးပြင်ပညီစွန်းမှုကိုပြင်ပညီစွန်းမှုလို့အတူပြောမယ်ဆိုရင်လည်းပြောလို့ရလောက်မယ်ထင်ပါတယ်ဆိုတော့အဲ့ဒီပြင်ပညီစွန်းမှုဖြစ်လာခဲ့ခုနစောပထမဘိုင်းမှာတင်ပြခဲ့တဲ့အတိုင်းပဲရင်းချက်တဲ့စိတ်နဲ့ရှင်းကပ်သွားမယ်ဆိုလို့ရှိရင်ဖြင့်ဒါရဲ့အကျိုးကျေးဇူးတွေကိုစပြီးတော့ရလာနိုင်ပါလိမ့်မယ်ကောင်းပါပြီဘယ်လိုအကျိုးကျေးဇူးတွေရလာမှာလဲတချို့သောအိမ်တော်ရေးပြင်ပအရေးခင်းတွေကပြောမယ်ဆိုရင်စိတ်ချမ်းသာရေးနဲ့ညီညွတ်ပါတယ်နော်စိတ်ပိုင်းဆိုင်ရာအရာအမတန်ကောင်းသွားပါတယ်အထူးသဖြင့်ပြန်ပြင်လို့မရတော့တဲ့အိမ်တော်ရေးလမ်းဆုံးရောက်နေတဲ့အိမ်တော်ရေးပျက်စီးနေတဲ့အိမ်တော်ရေးတွေကရုံးထွက်နိုင်အောင်အဲ့လိုညီစွန်းမှုကပံ့ပိုးပေးနိုင်ပါတယ်ကျွန်တော်အိမ်တော်တစ်ခုတွေ့ဘူးတယ်အခုအဲ့ဒီမျိုးသားအမျိုးသမီးရောတက်ရှိထင်ရှားမရှိကြတော့ပါဘူးသူတို့နှစ်ယောက်ကိုကြည့်လို့ရှိရင်အပြင်ပန်းတော့အင်မတန်ကိုတယောက်နဲ့တယောက်ညာတာထောက်ထားပြီးတော့အကူရေးဒါလင်ရေးလုံနေကြတဲ့အိမ်တော်ရေးပါပဲဒါပေမဲ့သူတို့နှစ်ယောက်အိမ်ထဲတွင်ကွဲနေတာကိုကျွန်တော်တို့တကယ်အတွင်းကြပေါင်းတဲ့သူမှသိနိုင်ပါတယ်သူမျိုးသားဟာမနေ့9နာရီဆိုရင်အိမ်ကထွက်ပါတယ်ပြီးတဲ့ခါကျရင်စာတင်ပါတယ်စာတင်ပြီးတော့9နာရီဆိုရုံးကိုရောက်သွားပါပြီစာတင်ချိန်တစ်ချိန်ပြီးရင်9နာရီဆိုရင်ရုံးကိုရောက်သွားတယ်ရုံးမှာပဲတနေကုန်နေတယ်ဒါကတော့ရုံးလို့ကိုရုံးဆင်းတာနဲ့အိမ်ပြန်ပါတယ်အိမ်ပြန်ပြီးတဲ့ခါကျတော့အဝတ်အစားလဲရေမိုးချိုးပြီးတာနဲ့ခွေးကလေးကိုဆွဲလို့ခွေးကလေးနဲ့လမ်းလျှောက်ပါတယ်ပြီးရင်စာပြန်တင်ပါတယ်စာတင်ပြီးရင်မိတ်ဆွေအပေါင်းအသင်းနေနဲ့ဘီယာဆိုင်ထိုင်ပါတယ်ည10နာရီမှအိမ်ပြန်ပါတယ်ဒါသူ့ရဲ့နေစာတူဝါပါအဓိကကတော့ဆေးလိပ်ပြသူ့ယောက်ျားကဆေးလိပ်တောက်တာကိုအဲ့ဒီအမျိုးသမီးကလုံးဝမကြိုက်ဘူးမကြိုက်တော့သူ့ယောက်ျားကလည်းဆေးလိပ်ကိုအသေးခံတောက်သွားတယ်လို့ကျွန်တော်လိုလူမျိုးဖြစ်မှာပေါ့ဗျာအဲ့တော့အဲ့ဒီမကြိုက်တာကြီးကိုပြောလို့မကပြောတဲ့အခါနားကြီးလာပုံရတယ်နားကြီးလာပုံရတော့သူဒီဆေးလိပ်တောက်လို့ရတဲ့အပြေမှာပဲတစ်ချိန်လုံးနေတယ်အိမ်ပြန်ရောက်တာနဲ့ဆေးလိပ်အစာအနာလည်းမမြင်ရအောင်ကျွန်တော်နဲ့အတူတူဆိုင်ထိုင်နေတော့သူ့မျိုးသမီးကိုလစ်ခနဲ့လှမ်းမြင်လိုက်တာနဲ့ဆေးလိပ်ကိုဖြတ်ဖွက်လိုက်တယ်ခင်ဗျားကျွန်တော်ကိုဆေးလိပ်မတည့်ပါနဲ့လို့အမြဲတမ်းပြောရပါတယ်အမျိုးသမီးရှေ့မှာသူဒီပကတိဆေးလိပ်မတောက်တဲ့လူလိုနေပါတယ်အဲ့ဒီအတွက်ကြောင့်သူဒီအိမ်မှာမနေဘူးရုံးပိတ်ရက်တွေရောထိုနည်း၎င်းပဲအတန်းနေအကြောင်းပြပြီးလမ်းပေါ်မှာပဲမနေ့9နာရီကည10နာရီကျော်အထိနေပါတယ်ပြီးတဲ့အခါကျတော့သူတို့အိမ်တော်ကြီးကအဲ့ဒီတိုင်းနဲ့သွားနေတယ်တယောက်နဲ့တယောက်ကတော့တွေ့တဲ့အချိန်မှာအကူကြီးဒါလေးအကူကြီးပြီးနေတာစိတ်ချင်းမနီးစပ်တော့ဘူးဆိုတာကျွန်တော်တို့ကောင်းမြင်သာနေတယ်အဲ့လိုအိမ်တော်ရေးမျိုးမှာနေကြတဲ့လူတွေဘယ်နှယောက်ရှိနေကြသလဲနောက်တအိမ်တော်ရှိသေးတယ်သူတို့ကတော့တက်ရှိထင်ရှားရှိသေးတယ်အခုတော့ကွဲသွားပါပြီဘာလဲဆိုတော့ယောက်ျားကိုတစ်ချိန်လုံးနိုင်စားနေတဲ့မိန်းမလူတွေရှေ့မှာကို
ပက်ပက်ဆက်ဆက်ယောက်ျားကိုပြောဖို့ဝန်မလေးတဲ့မိန်းမတယောက်ကိုကျွန်တော်တွေ့ဘူးတယ်ပြောတော့အောင်ကလည်းယောက်ျားဒီနံပါတ်1အရက်လည်းလုံးဝမတောက်တတ်ဘူးဖဲလေးတော့ရိုက်တတ်တယ်ပေါ့ဗျာဒါလည်းခုနအပျော်ရိုက်တာပါသူသိကြိုက်တဲ့ဆေးလိပ်လည်းဖြတ်ထားတဲ့လူအဲ့လိုလူကိုနောက်ပြီးတော့စီးပွားရှာဖို့ကလွဲရင်ဘာမှမသိတဲ့လူတငယ်ချင်းတောင်မရှိဘူးသူမှာတငယ်ချင်းပေါင်းသင်းတောင်မရှိဘူးအဲ့လိုလူကိုတစ်ချိန်လုံးနှိပ်ကွက်နေတာနောက်ဆုံးအဲ့ဒီအိမ်တော်ကြီးပြိုကွဲသွားပါတယ်ဘာညှိစွန်းမှုမှမပါဘူးเนาะဒါပေမဲ့အမျိုးသမီးမှာတော့ညှိစွန်းမှုရှိပုံရတယ်အဲ့ဒါလေခုနသူ့ရဲ့မခံခြင်းစိတ်ကိုတနည်းနည်းနဲ့ဖွင့်ထုတ်လိုက်ပုံရတာပေါ့ဒါပါတော့အဲ့တော့အဲ့လိုလမ်းဆုံးနေတဲ့အိမ်တော်ကြီးဖြစ်နေရင်တော့တယောက်ယောက်ညှိစွန်းလိုက်တာဟာအဖြေတစ်ခုကိုထွက်သွားစေနိုင်တယ်ကိုပြန်ရှာတွေ့သွားစေနိုင်တယ်စောစောပိုင်းမှာကျွန်တော်တင်ပြခဲ့သလိုကိုနဲ့ပေါင်းနေရတဲ့လူကကိုတန်ဖိုးမထားဘူးအဲ့ဒီခါကျတော့ကိုတန်ဖိုးတွေလည်းညော့လာပြီးကိုယ်တိုင်လည်းပျောက်ဆုံးပြီးအားငယ်လာတယ်သိငယ်လာတယ်အားပြက်လာတာပေါ့ဗျာအဲ့လိုအနေထားကနေကိုတန်ဖိုးထားတဲ့သူတယောက်နဲ့များကြုံလာပြီးတော့အိမ်တော်ကြီးပြင်ပညီဆွမှုဖြစ်လာမယ်ဆိုရင်အားပြက်နေရကနေအားပြန်တက်လာနိုင်တယ်လက်ရှိအိမ်တော်ကိုရက်တန်းကရက်ဖြစ်စေတဲ့တတ္တိတွေခွန်အားတွေရလာနိုင်ပါတယ်အဲ့လိုတတ္တိရှိသွားပြီဆိုရင်တော့ကြာဆုံးနေတဲ့အိမ်တော်ကြီးမှာပါဝင်နေတဲ့နှုတ်နှစ်ဖက်စလုံးအတွက်ကျမ်းမာရေးနဲ့ညီညွတ်တာပေါ့ဗျာဘာကြောင့်ကျမ်းမာရေးနဲ့ညီညွတ်တာလို့ပြောရလဲစိတ်ထောင်းတော့ကိုကြည်တာဟုတ်ဗျစိတ်ထောင်းတော့ကိုကြည်နေရတဲ့ညှိုးနွမ်းနေရတဲ့ဘဝကနေရုံးထွက်နိုင်သွားတာမို့လို့ကျမ်းမာရေးနဲ့ညီတယ်လို့ကျွန်တော်ပြောလိုက်ရတာပါနောက်ပြီးတော့အခုကျွန်တော်ပြောနေတဲ့တဲကကိုဟာကိုပြန်စဉ်းစားကြည့်ပါကိုပတ်ဝန်းကျင်မှာရောလမ်းခွဲလိုက်ကြကိုလန်းကိုဆက်ရှကိုလန်းကိုဆက်လျှောက်လိုက်ကြပြီးတဲ့နောက်စိတ်ချမ်းသာပျော်ရွှင်နေတဲ့လူတွေကိုရောအခုနားထောင်နေကြတဲ့ပရိသတ်ရဲ့ပတ်ဝန်းကျင်မှာမတွေ့ဘူးကြဘူးလားတွေ့ဘူးကြမှာပါသူတို့မြင်အောင်ကြည့်လိုက်မယ်ဆိုရင်ဒီလိုပြင်ပညီစွန်းမှုကြောင့်အမျက်ထွက်လာနိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါလိမ့်မယ်ပြင်ပညီစွန်းမှုကနေခံစားချက်ပိုင်းအရကိုပို့ပြီးတော့ယူသားလာကြတယ်ရင်းကျက်တဲ့လောက်ရက်ကိုလည်းရဲလှုပ်တက်လာပါတယ်တခုတော့ရှိတာပေါ့ဗျာကိုတော့ယူသားဖို့လိုတာပေါ့ပြင်ပညီစွန်းမှုကမှန်တယ်တရားတယ်လို့ကိုဖာသာလှည့်ပတ်စင်ကြီးပေးပြီးတော့လှုပ်တဲ့နာမလှုပ်ဘူးဆိုရင်တော့အဲ့ဒါမယူသားတာပေါ့ခုနပထမဦးဆုံးပြောခဲ့တဲ့ဥပမာလို့ပေါ့တအိမ်အောင်နဲ့တော့ပေါင်းနေကြလေရဲ့ဒါကတော့သူတို့ရဲ့ဘာသာတရားကြောင့်လည်းဖြစ်ကောင်းဖြစ်မှာပေါ့မိုနိုဂါမီလို့ခေါ်ကြတဲ့တလင်တမယားစနစ်ကိုပဲပြဋ္ဌာန်းပေးထားတဲ့ဘာသာရေးကိုကိုးကွယ်ကြတဲ့အတွက်ကြောင့်တန်နိုင်တယ်မြဒီလိုပဲသေးတယ်မှာတဆုံးပေါင်းတော့မယ်ဟုတ်မဟုတ်ဆိုပြီးတော့အဲ့ဒီခုနကပြောတဲ့ကွယ်လွန်သွားသူဟာဆိုလို့ရှိရင်လည်းအိမ်တော်ရေးပြင်ပရေးခင်းနေအများကြီးရှိခဲ့ပါတယ်အိမ်တော်ရေးပြင်ပညီဆွမှုတွေရှိခဲ့ပါတယ်ကျွန်တော်လည်းမြင်နေကြားနေတာပဲตายာနေတာပဲဒါပေမဲ့အဲ့ဒါကတကယ်ကြာလို့ရှိရင်မယိုးသားတာပေါ့သူ့ကိုယ်သူတရားတယ်ပေါ့အိမ်ကမိမကြီးကဟန်မကြလို့အိမ်ကမိမကြီးကငါ့ကိုနေရာတကာချုပ်ချယ်လွန်းလို့ငါလွတ်မြောက်ရေးရှားနေတာလို့သူ့ကိုယ်သူတရားတယ်လို့တွေ့ဒါရင့်ကျက်တဲ့အတွေ့မဟုတ်ပါဘူးကျွန်တော်အဲ့လိုဆိုလက်မခံရင့်ကျက်တယ်ဆိုလို့ရှိရင်ကျွန်တော်အဲ့ဒါကိုသေချာစဉ်းစားရလိမ့်မယ်ဟုတ်ပြီဒီအိမ်တော်ကြီးကရက်တန်းကရက်တင်မရက်တင်ကိုယ့်ဟာကိုယ်ဆုံးဖြတ်ရမှာတစ်ဖက်သားကိုလည်းကိုညာတာတဲ့အနေနဲ့တစ်ဖက်သားပေါ်မှာလည်းကိုယူသားရမယ်ကိုလည်းယူသားဖို့လိုပါလိမ့်မယ်ဒါကအိမ်တော်ကြီးပြင်ပညီဆွမ်းမှုမှာအကျိုးရှိတဲ့အကြောင်းတစ်ချက်ကိုဆွေးနွေးတင်ပြလိုက်တာဖြစ်ပါတယ်နောက်တစ်ချက်ကိုနောက်တစ်ပိုင်းမှာဆက်ပြီးတင်ပြသွားပေးပါမယ်